Interim arrangement authority so that you go to Maro Sinza that she had done me. Binton Township for Sibo, my pane de a time from the new daughter at hair, a bigger portrait from the new woman to attend Luna. Jama, the Lord, these who pure as a gas, man, those go with my pure appeal. Like West and the Annette or tomorrow, thank you, would Jen Lee video mom, she's a shinar or the Maya stand up your body. We do so many than Linkamia, who general the second Sibono, Nasa Kane, or Nina Sune Muri, who sends them a bit lonely, General Piavare. So now so chinny bono, the second in a swimming chinny, Piviari. Oh, the Madogado, do the acting of Pito Babi, Daddy acting out of the Madogo Mokote Babo, or calling me Lord of the Manu Nembare. Okay, Edo, Sune went Nakasune chinny, who told them who kissing bono. Barry Diga soon will let it open my machine, the Pitakari, Johnny, Pala, Damo, Tainari, Queen, and Tina Sunila, Adichini, the Tigia. Oh, Jamarone, Natin Swinney, the last solution, eh? Oh, Jamadillo, these who pure as a gas, man, those go with my pure appetite. But that show Dina Jamadora, Pire, Kama, Tubega, Piora, the Shibare, Araba, Lizolajin, some share Shannon, the council, the La Java. ဆုံးဖြတ်ချက်ကောင်းချတဲ့အကောင်းဆောင်တွေနဲ့သူကစကားပြောချင်တယ်ပြောတာကိုအကုန်လုံးနားထောင်မယ်နားထောင်ပြီးလို့ရှိရင်ဘယ်လိုဆုံးဖြတ်ချက်ရမလဲဆိုတာကိုကျွန်တော်စဉ်းစားမယ်အဲ့ဒါသူပထမအချိန်မှာပြောတဲ့ကိစ္စဖြစ်ပါတယ်သူကပွင့်လဲဆိုဝင်ဝင်လင်းလင်းပြောချင်တာအကုန်ပြောတတိယအချိန်ကျမတို့ကပြောတယ်ဘယ်လိုပဲဖြစ်ဖြစ်ကျမတို့ကတွေးရတဲ့အခါမှာဆိုလို့ရှိရင်လှိုက်လှိုက်လေးလေးရှိတယ်
တင်းတဲ့ကိုရှင်းပြောမယ်ဆိုလို့ရှိရင်ကျမတို့တော်လိုင်းရဲ့အဖွဲ့အစည်းတော်တော်များများကတရားတွေနဲ့ပတ်သက်လို့အသေးစားလေ့လာထားကြတာအားနည်းတယ်လို့ကျမသုံးသပ်ပါတယ်ကျမကိုနှိုက်ကလည်းအဲ့လောက်ထိမပြည့်စုံဘူးဆိုတော့ချင်းဒါတင်မကပဲဒီ according နဲ့တော့မှာပါတဲ့အချက်တင်နဲ့ federal ပြည်ထောင်စုကိုသွားမယ်ဆိုလို့ရှိရင်2008ဖွဲ့စည်းပုံကတော့ federal ဖွဲ့စည်းပုံဖြစ်တယ်ဒါကတော့သူတို့ဘက်ကအမြင်2008ဖွဲ့စည်းပုံမှာပါနေတဲ့ကိစ္စမျိုးဒီ federal မဆန်သောအချက်လည်းမျိုးပါရှိတယ်လေအဲ့ဒါကို according နဲ့တော့မှာပါတဲ့ကိစ္စတွေနဲ့နှိုင်းယှဉ်ပြီးတော့မှပြင်းချင်းတယ်အဓိကကတော့ဒီပြင်ထားတာတွေဒီရာယီစူးစီးချက်တွေဖြစ်တယ်ဒါကတော့now အနာဂတ်မှာလာမယ့်လွှတ်တော်မှာအတည်ပြုရှင်တဲ့ဆန္ဒနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီမှာရှိတယ်ဆိုတာကိုကျမတို့သိခဲ့ရပါတယ်ဆိုတော့ now အနာဂတ်မှာကျမပြောချင်တာကတော့ဒီ2008ဖွဲ့စည်းပုံမှာပါနေတဲ့အတိုင်းပုံစံမျိုးသွားတာထက်ကျမတို့မြန်မာနိုင်ငံရဲ့အရှိန်အဟုန်ကိုသွားတာကိုဘေးကဖောက်ထွက်တဲ့ပုံစံမျိုးကိုမသွားသင့်ဘူးလားမြန်မာနိုင်ငံရဲ့အုပ်ချုပ်ရေးစနစ်ကိုပြုပြင်ပြောင်းလဲဖို့လို့ပြောတဲ့အချိန်ခါမှာအခုသွားဖို့လို့စဉ်းစားနေတဲ့ရွေးကောက်ပွဲတည်အာဟိုပါတော့နိုင်ငံရေးပါတီတွေအတွက်အခွင့်အလမ်းတစ်ခုနိုင်ငံရေးပါတီတွေရဲ့ပါဝင်ခွင့်တစ်ခုဒါဆိုရင် EO တွေရဲ့အနေထားတော့ကြတော့ဘလို့စဉ်းစားမှလဲဆိုတဲ့စဉ်းစားချက်မျိုးကိုကျမကဟိုလမ်းတစ်ခုဖြစ်စေချင်တယ်အဲ့ဒါကြောင့်မလို့ EO တွေကိစ္စကိုဘလို့ပုံစံမျိုးစဉ်းစားမှလဲမြန်မာနိုင်ငံကိုတိုးတက်အောင်တကယ်ကိုအပြောင်းလဲတစ်ခုကိုလုပ်ရှင်နေဆိုလို့ရှင် EO ရဲ့အခမ်းအနားကအင်မတန်မှအရေးကြီးပါတယ်အဲ့ဒါကြောင့်မလို့ EO တွေနဲ့တကယ်ကိုဒီထက်ရင်းရင်းနှီးနှီးချွေးနေဖို့လို့သိတယ်လို့ကျွန်မမြင်တယ်ဟုတ်ကဲ့ဒီနေရာမှာဟိုမေးဆရာရှိတာနှစ်ချက်ပေါ့နော်အခုဒါဒေါ်စောမြသာသာလင်းတို့ကအခုဆက်ပွဲပေါ့နော်ဆွေးနွေးတယ် EO တွေဆက်ပွဲကပြည်တော်စုသဘောတူစာချုပ်ကိုဆက်ပြီးဒါငကိုရှိကြတော့ဆွေးနွေးသွားတယ်အခြားသော EO တွေကရောဒါတွေကိုသဘောတူနိုင်မှုရှိနိုင်မလားနော်အခုတော့ဆွမ်းမဲ့တာဆိုနင်းတို့ဆွနေတဲ့ပုံမှာနောက်တစ်ခုကလက်ရှိတိုင်းပြည်မှာဖြစ်နေတဲ့ဒီကြီးမားတဲ့တိုက်ခတ်မှုအကျက်တဲကြီးရလဲဟိုတကဘာလုံးကစောင့်ကြည့်ပြီးတော့ဒါကြီးဘယ်လိုကြော်လွားနိုင်မလဲဆိုပြီးစိုးရိမ်စိတ်ရှိနေတာဟိုအဲ့ဒီအပိုင်းတွေကိုဆွနေပြစ်လာတိုင်းပြည်မှာနံပါတ်1ငြိမ်းချမ်းမှုရရှိအောင်ဆိုတဲ့အပိုင်းကိုစဉ်းစားတဲ့နေရာမှာပေါ့အေးဟိုတွေဘက်ကစဉ်းစားတာတစ်ခုရှိပါလေအဲ့ဒါကဘာလဲဆိုလို့ရှိရင် interim arrangement authority ဆိုတာမျိုးကိုကျမတို့စဉ်းစားတာရှိတယ်ဒါပေမဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဘက်ကလက်မခံပါဘူးအဲ့ဒီဘက်ကသူတို့တွေကတော့သူတို့သွားလို့တဲ့လမ်းကြောင်းအတိုင်းပဲသွားမယ်အာလိုက်နိုင်တဲ့လူတွေလိုက်နိုင်အောင်ကြိုးစားကြစသည်အဖြစ်တော့ပြောတာရှိပါတယ်သူတို့မှကသူတို့ရဲ့ print အတိုင်းသူတို့ရဲ့ roadmap အတိုင်းပဲသူတို့ကသွားကြမှာပါဒါပေမဲ့
အစည်းအဝေးဆိုတာစကားပြောဖို့အတွက်ပဲကင်းပိုင်းကြတာဖြစ်တယ်။ကိုလိုတဲ့ဟာကိုကိုပြောရမယ်၊သူလိုတဲ့ဟာကိုသူပြောရမယ်။ကျမတို့ဘက်ကလည်းကြိုတင်ပြင်ဆင်ဖို့လိုတယ်။ဆိုရင်နိုင်ငံရေးရဲ့ထွက်ပေါက်ကိုစဉ်းစားတဲ့အခါမှာ EOA ရဲ့အခန့်ကဏ္ဍပေါ့နော်။အဲ့ဒါကိုတော့မဖြစ်မနေစဉ်းစားဖို့လိုပါတယ်။အဲ့လိုမျိုးစဉ်းစားတဲ့အခါမှာရောကျမတို့ဒီ2008ဖွဲ့စည်းပုံရဲ့ဘောင်တွင်းကမဟုတ်ပဲနဲ့ဘောင်အပြင်ကဘယ်လိုမျိုးကျမတို့ကစဉ်းစားနိုင်မလဲဆိုတော့စဉ်းစားချက်တွေကိုလည်းကျမနေနဲ့ဖြစ်စေချင်ပါတယ်။โอเคအဲ့တော့အခုဒါမနေ့ကဆိုလို့ရှိရင်နာကဆအစည်းအဝေးဒီလုပ်ပါတယ်အဲ့ဒီမှာဗိုလ်ချုပ်မှူးကြီးကပြောသွားတယ်တက်ချုပ်ကြီးကလာမယ့်ဒီဇင်ဘာလမှာဆိုရင်အခုဒါ EO ဆယ်ဘွဲ့နဲ့ဆွေးနွေးတာသဘောတူညီမှုတစုံတရာကြီးရဖို့မျှော်လင့်တယ်ဆိုသူ့အနေနဲ့ပြောသွားတယ်အဲ့ဒီသဘောတူညီမှုကဘာလို့ပြောနိုင်မလဲဗျပြောလို့ရရင်ပေါ့ပြောနိုင်သလောက်ဟိုကျမအထင်ကိုပြောမယ်ဆိုလို့ရှိရင်တော့ဒီဟိုသဘောထားစုစည်းချက်တချို့ကိုအဖွဲ့ဆက်ဖွဲ့ကနေပြီးတော့မှအခုဆိုလို့ရှိရင်ကျမတို့သွားနေတာ9ဖွဲ့ရှိတယ်အဲ့လိုမျိုးဒီဟိုပေါ့ PPSC မှာဆို9ဖွဲ့ရှိတယ်ဟိုဘက်ကဆိုလို့ရှိရင်လည်းအဲ့ဒီဝါတို့မိုင်းလာတို့ကလာကြတာတွေရှိတာပေါ့နော်အားလုံးကတော့10ဖွဲ့ရှိတယ်လို့ကျမနားလေတယ်အဲ့အဖွဲ့တွေကနေပြီးတော့မှဟိုရှေ့ကိုသွားဖို့ရာအတွက်စဉ်းစားချက်တွေကကိုစီကိုစီရှိကြလိမ့်မယ်လို့ကျမထင်တယ်ဟိုအစိုးရဘက်ကမြင်တာကဘယ်လိုမြင်လဲဆိုတော့ရခိုင်ပြည်ရဲ့အရေးကို KNU ကလာပြီးတော့မဆုံးဖြတ်နိုင်တယ်လို့ KNU ရဲ့အရေးကိုလည်းရခိုင်ပြည်ကတော့မဆုံးဖြတ်နိုင်ဘူး။ထို့နည်း၎င်းပဲမွန်ကလည်းရှမ်းပြည်အကြောင်းကိုမဆုံးဖြတ်နိုင်ဘူး။မွန်ကမွန်အကြောင်းကိုပဲဆုံးမွန်ပြည်နေအတွက်မွန်အကြောင်းကိုပဲမွန်ကဆုံးဖြတ်မှာ။ရှမ်းပြည်သူတွေရဲ့အရေးကိစ္စရှမ်းပြည်နေကိစ္စကိုရှမ်းတွေကပဲဒီကဆုံးဖြတ်မှာဖြစ်တယ်။ထိုနည်း၎င်းပဲရခိုင်ပြည်ရဲ့ကိစ္စရခိုင်ပြည်အတွက်စဉ်းစားဆွေးနွေးရမှာကိုလေရခိုင်ပြည်ကကြိုးပမ်းနေတဲ့ဒီလက်နက်ကန်တော်လှန်ရေးပါတီတွေနဲ့ဒီနိုင်ငံရေးပါတီတွေပဲဖြစ်တယ်ဆိုတော့စဉ်းစားချက်မျိုးရှိတယ်လို့ကျွန်မနားလည်တယ်။အဲ့ဒါကြောင့်မို့လို့တစ်ဖွဲ့ချင်းစီတစ်ဖွဲ့ချင်းစီကိုခေါ်ပြီးတော့မှဆွေးနွေးတာလို့ကျွန်မမြင်ပါတယ်။ဆိုရင်စဉ်းစားချက်တွေကလည်းအလုံးတူရှင်းမှတူမယ်ဟက်လိုင်းကတော့တူတာပေါ့နော်။အာဥမာအက်ကော့တင်းနှစ်သုံးကိုဆွေးနွေးမယ်ဆိုအက်ကော့တင်းနှစ်သုံးကိုဆွေးနွေးတာဒီလည်းပဲအလုံးကတစ်ဖွဲ့နဲ့တစ်ဖွဲ့တစ်ထိုက်ချင်းမကြနိုင်ဘူးလို့ကျွန်မမြင်တယ်။ဆိုရင်ဘလို့ပဲဖြစ်ဖြစ်ညှို့နှင်းရှက်ရှိတာကောင်းတယ်ဒီဇင်ဘာမှာတက်ရှုပ်ကြီးကဒီဇင်ဘာမှာအဆုံးအပြတ်တစ်ခုခုကိုရနိုင်ဖို့အသဘောတူညီချက်တစ်ခုခုကိုရနိုင်ဖို့ဆိုပြီးတော့မှစဉ်းစားရှက်နဲ့အဲ့လိုမျိုးကြိုးပမ်းတယ်ဆိုလို့ရှိရင်ကျွန်မတို့ကတော့ဟိုဝန်တာတယ်ကြိုးဆိုတယ်ရှေ့ကိုရှာလန်းနိုင်တဲ့လမ်းတစ်ခုပွင့်သွားအောင်ဒါလုပ်နိုင်မယ်ဆိုလို့ရှိရင်လည်းဗိုလ်ချုပ်မှုကြီးရဲ့သမိုင်းပဲဖြစ်တယ်လို့ကျွန်မမြင်တယ်။တိုင်းပြည်ရဲ့အကြက်သေးကိုဖြည့်ရှင်းနိုင်တဲ့ဟိုအနေအထားကိုရောက်လာပါစေလို့ပဲကျွန်မဆုတောင်းပါတယ်။တိုက်ပွဲတန်တရာနဲ့တော့ကျွန်တော်တို့တိုင်းပြည်ကိုနှိရှေလမ်းများကျင်လေပြီးတော့မှမရှိစေချင်တာတော့ကျွန်မရဲ့ဆန္ဒဖြစ်ပါလေ။ဟုတ်ကဲ့နောက်တစ်ခုကတချို့ကြီးပြောသွားတာကဟိုဥပဒေအကြောင်းအရစွန့်နှင်းဖို့ဟာတွေကလွတ်တော်ပါတာဒါလုပ်လို့ရတယ်။လွတ်တော်ဆိုတာလည်းနိုင်ငံရေးရဲ့အမြင့်ဆုံးအမြင့်ဆုံးနေရာဖြစ်တယ်ပေါ့လေအဲ့ဒီမှာဆွေးနွေးဖို့လိုတယ်အဲ့ဒီအတွက်ဒီ EO တွေတိုင်းသားခေါင်းဆောင်ကိုယ်စားလှယ်တွေကလွတ်တော်ကိုရောက်လာဖို့လိုတယ်လို့သူအခိုင်အမာပြောသွားပါတယ်အဲ့ဒီအတွက်လမ်းကြောင်းကတော့ရွေးကောက်ပွဲပေါ့လေဆိုတော့ဒီဒေါ်စောမြတ်လာလင်းတို့ ALB ပါဝင်တခြားကဆွေးနွေးနေတဲ့ EO တွေကရွေးကောက်ပွဲမှာနီးလန်းပုံစံတစ်မျိုးနဲ့ပါဝင်လာနိုင်ဖို့အနေထားမျိုးရှိတယ်လို့ပြောလို့ရနိုင်လားအရှင်ကညာတူနေပြီဖြစ်ပါလေရွေးကောက်ပွဲကာလနဲ့အခုအနေထအရှင်နေကတော့တတို့ကိုအရှင်ကတူနေပြီဖြစ်ပါလေဒီလိုတူနေတဲ့အချိန်မှာရွေးကောက်ပွဲအတွက်ပြင်ဆင်မယ်ဆိုလို့ရှိရင်လည်းနည်းနည်းဒေါ်လာရဲ့အဖွဲ့အစည်းတွေအနေနဲ့ကမောက်ကမဖြစ်နိုင်ပါဘူးပြီးလို့ရှိရင်တိုက်ပွဲကနေရာတကာတိုင်းမှာရှိနေတယ်လူတွေတောင်မှထွက်လို့ဖက်သွားလာရတာတို့ဘာလို့အခက်အခဲရှိတယ်ဆိုရင် free and fair ရှင်းဖို့ election တခုဖြစ်လာဖို့အတွက်ကကြိုးပမ်းနိုင်ဖို့အခက်အခဲရှိတယ်လို့ကျွန်မမြင်ပါတယ်။ဥမာကျွန်မဆိုင်ရခိုင်ပြည်အတွက်ဆိုပါတော့ရခိုင်ပြည်ရဲ့အနေအထားကအခက်အခဲရှိတယ်လို့ကျွန်မမြင်တယ်။ထိုနည်းလကောင်ပဲတခြားနေရာဒေသမှာလည်းအဲ့လိုပုံစံမျိုးတွေရှိနိုင်တော့ဒီလိုတတ်မှတ်ထားတဲ့ပုံစံတစ်ခုပဲလား။တခြားပုံစံမရှိနိုင်ဘူးလားဆိုတာလည်းကျွန်မတို့စဉ်းစားသင့်တယ်လို့မြင်ပါတယ်။ဟုတ်ကဲ့နောက်တစ်ခုကဟိုဒေါ်စောမြတ်ကလည်းကုနာပြောသွားသလိုဒီနာဆကသူတို့သွားမယ်လမ်းကြောင်းဖရိတ်တိုင်းသွားမယ်ပေါ့နော်ဒီမှာလိုက်ပါနိုင်မလားဆိုတာသူတို့ဘက်ကမေးတဲ့အနေအထားမျိုးလဲလို့ခုနကပြောသွားတာရှိပါတယ်။အဲ့တော့နာဆက်ကသွားနေတဲ့ freight တိုင်းဗမာပြည်ရဲ့ကြီးမားတဲ့အခုအခြေတွေချက်တည်းကြီးကလွန်မြောက်နိုင်မယ်လို့ဒေါ်စွန်းမြတ်သားလေးကယုံကြည်လားဗျ။ဟိုတယောက်တည်းအနေနဲ့မဟုတ်သလိုအများစုကတော့အဲ့ freight တိုင်းဆိုလို့ချင်းမပြေနေဘူးမပြေလည်နိုင်ဘူးဆိုပြီးတော့မှစဉ်းစားကြတာတွေးရပါတယ်ကြားရပါတယ်ပေါ့နော်။ဟိုဒါပဲမဲ့လို့ကျွန်မကပြောတာကတော့ဟိုမှာ 100%
ยามาตาลีจมารุจีนั่นมาละเป็นลับเส้นยาเลยสโลชินเราปลับลูตัวจามาเลยโซราโกโก้ไม่ให้นายพูดละเจ้าอยากคุยกับนี่เลยสโลชินจะเพ่เตะกันนายเลยโซราโก้ก็มันมันดูวินวินพอลิซีโอจะมาเราเจ้าต้องไหนเดี๋ยวสโลชินอารมณ์เนี่ยอารมณ์ตัวสโลชินคุยยานไหนเดี๋ยวกาวเดี๋ยวสโลชินคุยยานไหนเดี๋ยววินวินพอลิซีมาเอาไปเนี่ยวันไซเดียพอลิซีปงดามิวเจ้าต้องเดี๋ยวส่วนใหญ่เราไม่รู้หายามันมาไหนกูเลยไปเปลี่ยนไปเลยเอ้อเราจะมาเราจะมาพิจารณากันหรอเอาล่ะตัวกาวไหนเดี๋ยววินวินพอลิซีจะคุยพิลาพูดไปไม่เอาเนี่ยไปเลย โอเคตัวส้มน่าจะเลยเจ้าทุกจะมาเลยกูรู้มั้ยกูพี่น้อยนี่ลาบอ่ะเนาะส่วนนี้กูจะเอาหนึ่งเส้นพิลาบอ่ะเจ้าทุกจะมาเลยกันโอเค